အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကဝနလေးမှာကျွန်တော်က wedding event portrait တွေကိုအဓိကထားပြီးတော့ရိုက်ကူးနေတဲ့ဓာတ်ပုံဆရာတယောက်ပါကျွန်တော်မန်းလေးပါမန်းလေးမှာကျွန်တော် Aria photography ဆိုတဲ့နာမည်နဲ့ရိုက်ကူးရည်တွေအခုလက်ရှိပြုလုပ်နေပါတယ်ကျွန်တော်တို့ flash photography ပေါ့နော် flash photography ကို beginner course ပေါ့နော် beginner တွေအတွက်ကျွန်တော်ဒီ course ကိုလုပ်ပေးရပါတော့အခုကဒီ beginner နေပြီးတော့ကျွန်တော်တို့ intermediate ကိုကူးမဲ့လူတွေဒါမှမဟုတ်ရင် beginner နေပြီးတော့ pro level ကိုသွားမဲ့လူတွေအတွက်အဓိကကျွန်တော်ဒါလုပ်ပြီးတာပေါ့နော်ကျွန်တော်တို့အခုဒီ beginner နေပြီးတော့ကျွန်တော်တို့ intermediate ကိုကူးတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ flash သုံးရတယ်ပေါ့နော်အဲ့တော့အဲ့လိုလူတွေကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ flash သုံးဖို့ကိုနည်းနည်းလေးတွန့်နေရပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့ကflash ကိုကျွန်တော်တို့ဝယ်လာပြီးတော့ကျွန်တော်တို့ရိုက်ကြည့်တယ်ဆိုလို့ရှိရင်အဆင်မပြေဘူးလေအဆင်မပြေတော့ဒီ flash ကိုသုံးရတာသူတို့ကနည်းနည်းကြောက်တယ်ပေါ့နော်နည်းနည်းလေးတွန့်နေရပေါ့အဲ့ဒီအတွက်ကြောင့်ကျွန်တော်ကဒီ course ကိုလုပ်ပေးရခြင်းဖြစ်တယ်ကျွန်တော်တို့အခုဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်တို့ flash ကိုဝယ်လာပြီးတော့ကျွန်တော်တို့ရိုက်ကြည့်လိုက်တဲ့အချိန်ကျတော့ပုံကနောက်ကမောင်နေတယ်မျက်နှာကြီးလင်းနေတယ်ပေါ့နော်အဲ့လိုဖြစ်နေတယ်ပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုမှကျွန်တော်တို့ flash နဲ့မရိုက်ဘူးပေါ့နော်အခုတို့ဘယ်လိုဖြစ်နေဆို flash နဲ့မရိုက်ဘူး flash နဲ့မရိုက်ဘဲနဲ့ကျွန်တော်တို့ 50mm လေးနဲ့ 1.8 လေးနဲ့ကျွန်တော်တို့တက်ပြီးတော့ရိုက်ကြည့်လိုက်တယ်ပေါ့တက်ပြီးရိုက်ကြည့်လိုက်တဲ့အချိန်ကျတော့ပုံကပိုလှနေတယ်အဲ့ဒါကြောင့်တို့ကflash ကအဆင်ပြေဘူးလို့ကျွန်တော်တို့ဒီဟိုဗာလဲရိုးရိုး50 1.8 လေးနဲ့ရိုက်တာမှအဆင်ပြေတယ်တို့အဲ့လိုဖြစ်သွားတယ်အဲ့ဒါဘာလို့လဲဆိုတော့ကျွန်တော် flash ကိုတေချာအသုံးမပြုတတ်သေးလို့ပေါ့နော်ဒီ flash တွေကိုဒီ speedlight တွေကိုကျွန်တော်တို့တေချာအသုံးမပြုတတ်သေးလို့ပေါ့နော်ဒီကအသုံးပြုတတ်သွားလို့ရှိရင်ဒီကောင်နဲ့ရိုက်တာတော်တော်အဆင်ပြေတယ်ဆိုတာကိုသိလာရလိမ့်မယ်အဲ့ဆိုရင်ကျွန်တော်တို့ flash ကိုဘယ်လိုနေရာတွေမှာအသုံးပြုလဲကျွန်တော်တို့ flash ကိုဘာဖြစ်လို့အသုံးပြုတာလဲဆိုတဲ့အကြောင်းရင်းကိုကျွန်တော်နည်းနည်းပြောမယ်နော် flash ကိုအချက်၄ချက်နဲ့ကျွန်တော်ပြောမယ် flash ကိုကျွန်တော်တို့ဘယ်လိုနေရာတွေမှာအသုံးလဲဆို lighting အရန်နေတဲ့အချိန်တွေပေါ့နော်အလင်းရောင်အားနေတဲ့အချိန်တွေမှာကျွန်တော်တို့ flash ကိုသုံးတယ်နောက်ပြီးကြတော့ကျွန်တော်တို့ဒီနေအရန်ပြင်းတဲ့အချိန်တွေမှာကျွန်တော်တို့shadow ကြတယ်လေနေအရင်ပြင်ကျွန်တော်တို့ shadow တွေကြတယ် shadow ကြတော့ကျွန်တော်တို့အဲ shadow တွေဖြီဖို့ပေါ့နော်ဒီအခုဆိုရင်ကျွန်တော်ဒီမှာ lighting တစ်ချက်ကြည့်မယ်ဒီဘက်မှာကျွန်တော် shadow ကြနေရဲ့အဲဟိုကျွန်တော်တစ်ချက်အနေပြန်ဖြီဖို့ကျွန်တော်တို့ flash ကိုသုံးတယ်အရန် casting ဖြစ်တဲ့နေရာတွေအတွက်ကျွန်တော်တို့အဲ့လိုမျိုးသုံးတယ်ပေါ့နော်ပြီးလို့ရှိရင်ဘယ်လိုနေရာတွေမှာသုံးသေးလဲဆိုတော့ event တွေမင်္ဂလာဆောင်တွေမှာသုံးတယ် event တွေမင်္ဂလာဆောင်တွေမှာဆိုကျွန်တော်တို့ပုံရိပ်ကိုမြင်ရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ shutter speed မြင်နဲ့ရရတယ်အပါရှာကိုကြစ်လေးနဲ့ရရတယ် blurry မဖြစ်သွားအောင်ပေါ့ပုံကို blurry မဖြစ်သွားအောင်လို့ကျွန်တော်တို့ကြစ်လေးနဲ့ရရတယ်ရတဲ့အချိန်ကျတော့ကျွန်တော်တို့ကISO တွေအများကြီးတင်လဲကျွန်တော် noise ထားမယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒီ speed light တွေကိုသုံးရတယ်ပေါ့နော်ဒီ speed light တွေကိုသုံးချင်းအားဖြင့်ကျွန်တော်တို့ပုံရိပ်ကို free ဖြစ်မယ်မြင်ဆန်နဲ့ပုံတွေရမယ်လင်းအောင်အားကောင်းမယ်ပေါ့နော်အဲ့လိုမျိုး event တွေကျွန်တော်တို့မင်္ဂလာဆောင်တွေ wedding တွေမှာကျွန်တော်တို့အဓိကအများကြီးရိုက်ကြရပေါ့နော်နောက်ထပ်နံပါတ်4အချက်ပေါ့နော်အခုနကကျွန်တော်ပြောရတဲ့3ချက်ရဲ့နောက်ထပ်နံပါတ်4အချက်ကကြတော့ကျွန်တော်တို့ creative portrait တွေပေါ့နော် creative portrait တွေရိုက်တဲ့နေရာတွေမှာကျွန်တော်တို့ဒီ flash ကိုအသုံးပြုတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ဒီဒါကတော့ကျွန်တော်တို့ flash သုံးပြရခြင်းအကြောင်းရင်းပေါ့နော်ဟုတ်ပြီကျွန်တော်တို့ကဒါဆိုလို့ရှိရင်မေးစရာရှိတယ်ကျွန်တော်ကတော့ဗျာလို့ flash သုံးရတာမသုံးချင်ဘူးဗျာလို့ကျွန်တော်ကရိုးကျွန်တော်တို့ LED ပဲသုံးမယ်မရဘူးလားဆိုကျွန်တော်တို့အခုထွန်းထားတဲ့ LED light တွေပေါ့နော်အခု LED ရိုး LED light တွေ continuous light တွေ constant light တွေအဲ့လိုပဲသုံးလို့မရဘူးလားဆိုအဲ့လိုကျွန်တော်တို့မေးလာစရာရှိတယ်ပေါ့နော်အဲ့ဆိုရပါတယ်သုံးလို့ကတော့ရတယ်ပြဿနာမရှိဘူး constant light ကိုသုံးရှင်တယ်သုံးလို့ရတယ်ဒါပေမဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီ constant light တွေက flash ကတစ်ချက်ထွက်လာတဲ့ power output ထက်ကိုညော့တယ်အဲ့ဒါဆိုရင်ပြောမယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ LED မီးအားပြင်းတဲ့ဟာကြီးတွေသုံးမယ်ဗျာတဲ့ flash ကမသုံးချင်ဆိုအဲ့ဆိုလည်းရသေးတယ်သုံးပြဿနာမရှိဘူးဒါပေမဲ့ तू ကဟိုပေါ့နော်ကျွန်တော်တို့အဲ့မီးအားအရန်ပြင်းတဲ့ LED ကြီးသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့တည်ရတာခက်မယ်ပြီးလို့ရှိရင်အရန်ပူတယ်အဲ့ဒါကြီးကအရန်ပူတယ်နေရာအခက်အခဲဖြစ်မယ်ပြီးလို့ရှိရင် crew အရေးအတွက်တွေလိုလာမယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒီပေါ့ပါကြစ်လေးနဲ့ဒါဆိုလို့ရှိရင်တစ်လုံးအိတ်လေးနဲ့ထည့်ပြီးယူသွားလိုက်ရုံပဲလေနှလုံးယူသွားမလားဒီလောက်ပဲဟုတ်ကောင်းနေဆိုအကြီးတွေတည်ရမှာဒါဆိုရင်နှလုံးနဲ့ပြီးပြီပေါ့နော်နှလုံးနဲ့ကျွန်တော်တို့ဘာဖြစ်တော်တော်များများကိုကျွန်တော်တို့ရိုက်လို့ရပြီပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ဒီ speed light ကိုပဲသုံးတယ်ပြီးတော့ဘာဖြစ်လို့သုံးတာလဲဒီ speed light ကိုပဲကျွန်တော်တို့သုံးတယ်ဆိုတော့ကျွန်တော်တို့ photographer ဖြစ်နေလို့ professional live ကိုသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ flash ကိုပဲကျွန်တော်တို့ကသုံးကြတာပါနော် flash အမျိုးအစားအဲ့ဒီအကြောင်း flash setting တွေအကြောင်းပြောရမယ်เนาะကျွန်တော်တို့လောလောဆယ်ကျွန်တော်တို့ရှင်းအောင်ကျွန်တော်ပြောလို့ရှိရင်ကျွန်တော်တို့ flash တက်တဲ့နေရာမှာသူက2မျိုးရှိတယ် hot shoe နဲ့ cold shoe ပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ hot shoe လို့ခေါ်တယ်ဒီပေါ်မှာဒါလေးကိုကျွန်တော်တို့ hot shoe လို့ခေါ်တယ်အဲ့ဒါကိုကျွန်တော်တို့ဒီသူ့ရဲ့ Nikon နဲ့ကျွန်တော်တို့တက်လိုက်မယ်เนาะ Nikon speed light လေးနဲ့ကျွန်တော်တို့တက်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ဒါကကျွန်တော်တို့ cold shoe hot shoe ပေါ့เนาะဒီမှာဒါဆိုလို့ရှိရင်ကျွန်တော်တို့ရိုးတက်ရိုက်တာပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော်တို့hot shoe လို့ခေါ်တယ်ဗောနော်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်ဆိုလို့ရှိရင်ဒါ trigger ဒီမှာ
ကျွန်တော်ဒီ speed light ကိုကျွန်တော် Stanley နဲ့ထောင်ပြီးတော့ဒီ trigger ကိုကင်မရာမှာတက်ပြီးရိုက်တာကိုကြာကျွန်တော်တို့ကိုရှူလို့ခေါ်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ setting တွေအကြောင်းဆက်ပြောရအောင်ဒါလေးခဏဖြုတ်ထားလိုက်မယ် okay အဲ့ဒါဆိုကျွန်တော်တို့ setting တွေအကြောင်းဆက်ပြောအောင် setting တွေမှာကင်မရာ setting တွေမှာသူကပထမတစ်မျိုးကကျွန်တော်တို့ ETDL လို့ခေါ်ရပါတော့ ETDL ဆိုတာအဲ့ကောင်ကTDL ဆိုတာ through the lens เนาะ through the lens ဆိုတာဒီကင်မရာမှာသူကကင်မရာမှာရှိတဲ့ information ကိုဖတ်ပြီးတော့ flash output ကိုသူကတစ်ခါတည်းထုတ်ပြီးတာအဲ့ဒါကြတော့ကျွန်တော်တို့ဟိုကင်မရာမှာကျွန်တော်တို့ရှိတဲ့ auto mode တို့ဘာလို့လဲသူကအတူတူပဲပေါ့နော်သူကဘာမှ setting တွေ change စရာမလို edit ထားတယ်လဲသူကသူတစ်ခါတည်းအလင်းကို illumination လုပ်တာသူကသူတွက်ချက်ပေးပြီးတော့သူကသူဒီ flash ရဲ့ output ကိုသူကထုတ်ပြီးတာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့အဲ့ဒါကိုTDL mode လို့ခေါ်တယ်ပေါ့နော် ETDL mode လို့လည်းခေါ်တယ်ပြီးတော့ manual mode အဲ့ဒါဆိုရင်ကျွန်တော်တို့ manual အကြောင်းပြောရအောင်เนาะဒီ flash က manual ဆိုတာအတူတူပါပဲကျွန်တော်တို့ကင်မရာ setting နဲ့ manual လို့ပဲကျွန်တော်တို့ကိုပါကို setting တွေအကုန်လုံးချိန်ရတယ် zoom တွေချိန်ရတယ်ကျွန်တော်တို့ flash ကထွက်မဲ့ output power တွေကိုပါကိုချိန်ရတယ်သူကတော့ manual ဆိုတဲ့အတိုင်းပဲအကုန်လုံးကိုဟာကိုလုပ်ရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ multi mode ဆိုတာရှိသေးတယ် multi mode ဆိုတာကသူကတော့နည်းနည်း creative ဖြစ်တယ်ပေါ့နော်သူကမြင်မှုပါလိမ့်မယ်ကျွန်တော်တစ်စက္ကန့်မှာ flash က output တစ်စက္ကန့်မှာ9ပုံရိုက်ချင်တယ်ပေါ့နော်တစ်စက္ကန့်အတွင်းကိုကျွန်တော်တို့ flash က9ခါပေါက်မယ်တစ်စက္ကန့်အတွင်း flash က9ခါပေါက်မယ်ပေါ့နော်အဲ့ကောင်ကကြာ multi mode လို့ခေါ်တယ် multi ဆိုကြတဲ့ကသူကတပုံမဟုတ်တဲ့ပုံတွေပေါ့နော်အဲ့လိုမျိုးခေါ်တယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုနေရာမျိုးတွေရိုက်လဲဆိုကျွန်တော်တို့ဟိုပါပေါ့ကျွန်တော်တို့ဒီ dancing ပေါ့နော်dancer တွေကနေအဲ့လိုမျိုး creative ပုံစံလေးတွေကျွန်တော်တို့dancer တွေကနေကသွားမယ်ဆိုတောက်လျှောက်သူကကသွားမယ်ဆိုရင်10မိနစ်မှာ9ပုံဆိုသူစထွက်ကြတဲ့သူကရိုက်နေမှာလေ9ပုံနော်တပုံ2ပုံ3ပုံ4ပုံ5ပုံ6ပုံအဲ့ဆိုသူ dancer ရဲ့ movement အတိုင်းကိုကျွန်တော်တို့ကရပြီပေါ့နော်အဲ့ကောင်ကကျတော့ကျွန်တော်တို့ multi mode လို့ခေါ်တယ်ပေါ့အဲ့ဒါဆိုလို့ရှိရင်ပြီးလို့ရှိရင်နောက်တစ်မျိုးရှိသေးတယ်ကျွန်တော်တို့ high speed sync ဆိုတာသူကရှင်းတယ်နော်သူကပုံရိပ်ကိုကျွန်တော်တို့ blurry မလို့ချင်ဘူးလုံးဝ high speed လိုချင်တာပေါ့နော် high speed လိုချင်တဲ့ movement တွေကိုအဓိကရိုက်တာပေါ့ကျွန်တော်တို့စပိန်စီးသွားတာကိုရိုက်တယ်လုံးဝသူကစပိန်ဘယ်လောက်မြန်ကျွန်တော်တို့ high speed နဲ့ရိုက်တာပေါ့နော် high speed စစ်အတိုင်းပဲကျွန်တော်ရိုက်တာအဲ့ဒါဆိုလို့ရှိရင်နောက်တစ်မျိုးကကြာကျွန်တော်တို့ဒီအရန်နေပြင်းတဲ့အချိန်ကျွန်တော် over power the sun ပေါ့နော်ဒီ sun ဟိုဒီနေရဲ့ဟာကိုကျွန်တော်တို့လိုက်ပြီးတော့အမောင်ချမှာပေါ့နော်ကင်မရာ setting အထက်အတိုင်းကျွန်တော်တို့ကင်မရာ setting မှာ1 by 2000ရိုက်မယ်4000ရိုက်မယ်8000ရိုက်မယ်အဲ့အတိုင်းကျွန်တော်တို့လိုက်ရိုက်မှာအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ high speed sync နဲ့ရိုက်တယ်အခုနကျွန်တော်ပြောတဲ့ high speed sync ဆိုတာဘာလို့ဖြစ်လာလဲဆိုတော့သူကကင်မရာကြီးမှာ one limitation တစ်ခုရှိတယ်သူကspeed light ဒီမှာပေါ့နော်ကျွန်တော်ဒီ speed light ကိုဖွင့်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့သူကကင်မရာရဲ့ shutter ပေါ့တချို့ flash တွေဆိုလို့ရှိရင်200တချို့ flash တွေဆိုရင်250ပေါ့နော်အဲ့ထက်ကြော်ပြီးတော့ရိုက်လို့မရဘူးအဲ့ထက်ကြော်ပြီးရိုက်ချင်လို့ရှိရင်ကျွန်တော်တို့ဒီ high speed sync ဆိုတာဖွင့်ရတယ်နော်အရင်ခစ်ကအရင်ပေါ့နော်ဟိုအရင်နည်းနည်းဟောင်းတဲ့ flash တွေမှာဆိုမပါတော့ဘူးဒီဘက် Canon ဆိုလို့ရှိရင်လည်း480နောက်ပိုင်းမှာပါမယ်ထင်တယ်ကျွန်တော်တို့ဒီခုနောက်ပိုင်း Gold Dots တွေတော့ပါပြီးတော့နော်ဒီ Gold Dots တွေမှာလည်းပါတယ်ပေါ့နော်အဲ့ high speed sync ကကျွန်တော်တို့ကင်မရာမှာ shutter အခု8000ရှိရင်8000လုံးထားရိုက်လို့ရတယ်တချို့ကင်မရာဆိုရင်4000ပဲရှိမယ်4000ထိထားရိုက်လို့ရတယ်ပေါ့နော်အဓိက high speed sync ဆိုတာအဲ့ limitation ကိုကျော်ပြီးတော့ကျွန်တော်တို့ high speed sync ကိုသုံးတာပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ first cutting second cutting ပေါ့နော် second cutting sync ဆိုတာရှိသေးတယ် second cutting sync ကဘာလဲဆိုတော့ကျွန်တော်တို့ပုံကင်မရာရိုက်လို့ရှိရင်ကျွန်တော်တို့ဒီ shutterတစ်ချက်ပိတ်တယ် first cutting တစ်ချက်ပိတ်တယ်ပြီးရင် second cutting တစ်ချက်လိုက်ပိတ်တယ်ဟုတ်ပြီအဲ့ first cutting ပိတ်ပြီးတော့ second cutting ပိတ်မဲ့အချိန်မှာထွက်သွားတဲ့ output flash ပေါ့နော်အဲ့ output flash ကိုကျွန်တော်တို့အဲ့ဟို second cutting sync လို့ခေါ်တယ်ပေါ့နော်ပထမတစ်ချိန်မှာကျွန်တော်တို့ cutting က shutter ကြာသွားမယ်နောက်တစ်ခေါက်ထပ်ကြမယ်အဲ့ဒီအချိန်မှာကျွန်တော်တို့ရိုက်လိုက်တာပေါ့နော်အဲ့ဒါကို second cutting sync လို့ခေါ်တယ်ဘယ်လိုမျိုးတွေရိုက်တယ်ဆိုတော့ကျွန်တော်တို့ blurry လိုချင်တဲ့ပုံမျိုးတွေပေါ့နော်လုံးဝဒီကောင်ကလည်း creative ပုံစံမျိုးတွေရိုက်တယ်တချို့ကြတော့လည်းကျွန်တော်တို့ freeze လို့လုံးဝ freeze ပေါ့နော်လုံးဝ freeze motion ကိုလုံးဝ freeze ဖြစ်သွားတဲ့အချိန်ကိုလိုချင်လို့ဖြစ်ဖြစ်ကျွန်တော်တို့ရိုက်တယ်နောက်ပြကြလို့ရှိရင်creative ပေါ့နော်ကျွန်တော်တို့ဒီအခုကျွန်တော်ဒီမှာပုံလေးနဲ့တပုံပြထားမယ်ဘယ်လိုလဲဆိုတော့ကျွန်တော်ကဒီဓာတ်ပုံကိုရိုက်လိုက်တယ်ပေါ့ရိုက်လိုက်ပြီးလို့ရှိရင်လူကိုကျွန်တော်တို့ရွှေ့ခိုင်းလိုက်တယ်flash ထိလိုက်တဲ့ကျွန်တော်တို့ဒီအပိုင်းကကြတော့လုံးဝ freeze ဖြစ်သွားပြီးတော့flash first cutting ပိတ်ပြီးတော့ second cutting ပိတ်မဲ့ရွေ့သွားတဲ့အချိန်ကိုကျတော့ तू က light မတ်တော့ဘဲနဲ့ तू က motion blur ဖြစ်သွားပြီပေါ့နော်ဒီပုံလေးကိုတစ်ချက်ကြည့်ကြည့်လိုက်โอเคအခုဆိုရင်တော့ကျွန်တော်တို့ flash နဲ့ပတ်သက်တဲ့အခြေခံအကြောင်းအရာတွေသဘောတရားတွေအားလုံးကိုပြောပြပေးခဲ့တာပါနောက်ထပ်သင်ခန်းစာတွေမှာကျွန်တော် flash တစ်လုံးအလုပ်လုပ်ဖို့ flash နဲ့ camera နဲ့ချိတ်ဆက်ပြီးတော့ဘယ်လိုအသုံးပြုရမလဲဆိုတာ step by step ပြောပြပေးသွားမှာပါ